ဒီနေ့စနိုးကပေါအောင်နောက်အစီတက်တာပေါအောင်နောက်မှာဆဲလုလိုက်လေးဖြစ်ပြီးအထစ်ထစ်ဖြစ်နေရလေးတွေကိုဘယ်လိုပြအောင်ဆောက်လို့ရလဲဆိုတာပြပြပေးတော့ကျပါတယ်ကြည့်ရအောင်တမောင်ဆိုအစ္စဇိုက်ကတလင်းဖြစ်ပါတယ်တလင်းကိုလုံးမယ်ဆိုလို့ရှိရင်6ခတ်တင်မှာအချိန်တိုင်းထားတာနဲ့ခြေရရှိတဲ့တဲ့ပါ